Right folks, welcome back. ကျွန်တော်ဒီနေ့မှာဗာကြောင်းလေးဆိုနေမယ်ဆိုတော့ narcissist တယောက်ရဲ့နေစဉ်တတူဝတွေးခေါ်မှုပုံစံပတ်တန်လေးအကြောင်းလေးကိုဆွေးနွေးချင်တာပေါ့နော်။ဒါတော့ကြောင့်တော်များသိရပြည့်တဲ့အချိန်မှာ narcissist တွေဆိုတာတကယ်မှ fucking asshole တွေ။တကယ်သူကသူ့အကြောင်းပဲသူသိတယ်။သူများအကြောင်းဆိုလို့ချင်းထဲသွင်းပြီးတော့စဉ်းစားလည်းမရှိဘူး။ကိုယ့်ရဲ့တော်ကြောင်းတက်ကြောင်းအရင်ကပြောပြီးတော့အရင်ကမှစဉ်းကျင်ဖို့ကောင်းတဲ့သူတွေပေါ့နော်။ဒါတော့များသိတာပြီးသားပါ။ဒါပေမဲ့အဲ့လိုမျိုးလူမျိုးတွေဘယ်လိုမျိုးတွေးလဲ။နေစဉ်တတူကကိုရီမြင်နေတွေ့နေကြကိုရီတာမန်သူတွေတွေးနေကြအတွေးပုံစံလေးမျိုးတွေမဟုတ်ဘဲနဲ့ narcissist တယောက်ရဲ့ခေါင်းထဲမှာသူဘယ်လိုမျိုးလေးတွေးလဲဆိုတဲ့ဟာလေးကိုကျွန်တော်ဒီနေ့မှာမျောင်းနေတတူဆွေးနွေးကြတာပေါ့နော်။ကဲဟုတ်ပြီအဲ့ဒါကြောင့်ကျွန်တော်သိတာပြည့်တဲ့အချိန်မှာတာမန်သူတယောက်မြင်တဲ့အမြင်နဲ့ဟိုတွေးတဲ့အတွေးခေါင်းထဲမှာ process လုပ်တာနဲ့ narcissist တယောက်ခေါင်းထဲမှာ process လုပ်တာကျွန်တော်ထင်တာအထက်အများကြီးပို့ပြီးတော့ကွဲပြားရတယ်ပေါ့နော်။အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ website လေးထဲမှာဝင်ပြီးတော့ဖတ်လိုက်တဲ့အခါမှာကျွန်တော်အရင်ကြိုက်တဲ့အချက်လေးသွားတွေ့ရဲ့မှတ်သားလုပ်တဲ့အချက်လေးလည်းတွေ့ရဲ့အားလေးကျွန်တော်ပြန်ပြီးတော့သိစေချင်တာဗျ။ဘာလို့လဲဆိုတော့ခုခေတ်မှာ narcissist တွေကအရင်များတယ်။နိုင်ငံဟင်းမှာပဲကြီးကြီးဘယ်လိုမျိုး social media ပေါ်မှာပဲကြီးကြီး celebrity ကြားထဲမှာကိုယ့်ရဲ့အတိုင်းဝိုင်းအိမ်ထဲမှာပဲဖြစ်ဖြစ်ကြီးလိုက်မှာဆိုလို့ရှိရင် narcissist တွေမြင်တဲ့သူတွေအရင်များတယ်ပေါ့နော်။ကိုကိုယ်တိုင်းတော့ပိုင်ပါနေဦးမယ်ဟုတ်တယ်မလား။အဲကြောင့်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်တွေကသိထားဖို့လိုတယ်။သိထားပြီဆိုလို့ရှိရင်အဲ့လိုလူမျိုးတွေနဲ့ဘယ်လိုမျိုးဆက်ဆံလဲ။ကိုကိုယ်တိုင်းဖြစ်နေပြီဆိုလို့ရှိရင်လည်းကိုယ်ဘယ်လိုမျိုးထိန်းကြအောင်လဲ။အဲ့ဒါနဲ့ပတ်သက်ပြီးတော့အာတိကျန်လို့လုပ်ပေးရပါတော့။ Yeah, ရှင်းဝေးပြောမနေတော့စားလိုက်ရအောင်။တွေ့ခမှုပုံစံနံပါတ်1အဲ့ဒါဘာလဲဆိုတော့ I have a worse luck တဲ့။ငါအရင်ကမှကန်ဆိုးတယ်ဆိုတဲ့တွေ့ခမှုပုံစံလေးရှိရတယ်။အဲ့ဒါဘာလဲဆိုတော့ဘယ်လိုမျိုးလဲဆိုတော့ကွာငါကန်ဆိုးလိုက်တာလောကကြီးကမတရားလိုက်တာလူရငါ့ပုံမှာမကျင်နာလိုက်တာငါ့ကြောင့်မှဘာလို့ဖြစ်တာဖြစ်တာလဲသူများကြီးဘာလို့မဖြစ်တာလဲဆိုတော့တွေးခေါ်မှုပုံစံပေါ့နော်အဲ့လိုတွေးခေါ်ပုံစံပေါ့ရှင်းပြောရမယ်ဆိုလို့ရှင်လေအဲ့လိုတွေးခေါ်မှုပုံစံဆိုတာကိုယ်ရေလူတော်တော်များများမှလည်းရှိရဲ့ကျော်မလဲရှိဖြစ်ခဲ့ဘူးတာပဲတခါနေမှာအရင်ဘဝဆောက်တော်လေးတွေဆောင်းအောင်ကြုံလာပြီဆိုလို့ရှင်ငါ့ကြောင့်ဘာလို့ဖြစ်ရလဲ what the fuck ငါကန်ဆိုးလိုက်တာကွာ oh my god ဆိုပြီးတော့လည်းမျိုးကိုယ်ရေဖြစ်ကြရပေါ့ဒါတခါတလေပဲဒါကိုယ်ရေအနေနဲ့တခါတလေပဲဖြစ်တာဒါပေမဲ့ narcissist တယောက်ရဲ့ခေါင်းထဲမှာဆိုလို့ရှင်တော့အဲ့လိုဟာမျိုးရတကယ်မှနေစဉ်တတူဝါလိုမျိုးဖြစ်နေတာတခုခုဆိုတာနဲ့ဟာမတရားလိုက်တာငါကပဲအမြဲတမ်းလိုခံနေရတယ်သူကဘာလို့မဖြစ်တာလဲဟိုငါကြမှာဘာလို့လာပြီးတော့ဖြစ်တာလဲအဲ့လိုမျိုးကွာသူကအမြဲတမ်းလိုတရားခံဆိုတဲ့စိတ်ကြီးဝင်နေ victim mentality ရှိရသူတွေဆိုပြီးတော့လဲခေါ်ကြရပေါ့နော်ဟောထားပါတော့ပြဿနာတခုခုကြုံလိုက်ကျွန်တော်ရဲ့နောက်ထပ် narcissist တယောက်ရဲ့ပြဿနာတခုခုကြုံလိုက်ပြီပေါ့ကြုံလိုက်ပြီဆိုလို့ရှင်သူကမင်းရဲ့ပြဿနာချင်းတူတူတောင်းပါတော့မင်းရဲ့ပြဿနာဘာမှမဟုတ်ငါ့ရဲ့ပြဿနာပူကြီးပါတယ်ဆိုပြီးတော့လှုပ်ချလိုက်တာမျိုးမင်းခန့်စားနေရတဲ့ခါလေးကဘာမှမဟုတ်ငါ့ရဲ့ပြဿနာမှာပူကြီးရမင်းပြဿနာတိတ်တိတ်လေးအဲ့ဒါကြောင့်မင်းငါပြောမနေနဲ့ငါပြောရပဲနားထောင်ဆိုပြီးတော့အဲ့လိုမျိုးလှုပ်လိုက်တဲ့သူမျိုးတွေပေါ့ဓာခုတ်ရချင်းတူတူတောင်းမှသူ့ရဲ့ဓာခုတ်ရပူနက်ပါတယ်ဆိုပြီးတော့လှုပ်ချင်တဲ့သူမျိုးတွေပေါ့အမြဲတမ်းလို့သူ့ရဲ့ပြဿနာမှာပူပြီးတော့ကြီးရသူများရဲ့ပြဿနာကဘာမှမဟုတ်ငါဝကန့်ဆိုးတာငါဝကအဲ့လိုမျိုးမတရားလှုပ်ခံတာဆိုပြီးတော့အမြဲတမ်းလို့ victim mentality ဝင်နေပေါ့တော့အဲကြောင့်မလို့အဲ့လိုမျိုးအတွေးခေါ်ပုံစံအဲ့လိုမျိုးစိတ်နေစိတ်ထားသူတို့စီမှာဘာဖြစ်လို့အမြန်လို့ဝင်နေလဲဆိုတော့သူတို့ကသူ့ကိုသူတို့အရင် special ဖြစ်တယ်လို့ထင်တယ်သူတို့ကသူတို့အရင်ဟောမှာကွာအကောင်းဆုံးအကြီးမြတ်ဆုံးအရာတွေနဲ့ပဲထိုက်တန်တယ်ဆိုပြီးတော့သူတို့သတ်မှတ်ထားတယ်အဲကြောင့်မလို့ကိုယ်သူရဲ့ဘဝမှာအစင်မပြေရလေးနည်းနည်းလေးတစ်ခုလောက်ကြုံလိုက်ပြီဆိုတော့ဟာဒါဖြစ်လို့မရအောင်လေငါဒါနဲ့မထိုက်တန်အောင်လေလုံးဝငါအတွက် perfect ဖြစ်နေရမှာလေဒါငါနဲ့လုံးဝမအပ်စဘူးဒါဖြစ်လို့မရအောင်ဆိုပြီးတော့နည်းနည်းလေးအစင်မပြေမှုလေးတစ်ခုခုဖြစ်သွားလိုက်ပြီဆိုတော့ねသူရဲ့ပါဇက်ကအော်ငါကန်ဆိုးလိုက်တာငါကလေးကမှဒီလိုမျိုးဒုက္ခရဲ့ဘာဖြစ်လို့ငါခံစားနေရလဲအာဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးအဲ့လိုမျိုးအရင်ဖြစ်ကြရကွာအမှန်တကယ်တော့ဒီလိုမျိုးကိစ္စမျိုးတွေဆိုတာဒါတာမန်သူတွေနေစဉ်တူကကြုံနေကြပြဿနာမျိုးတွေဟုတ်တယ်မလားအဲ့တော့မှသူတို့ကလေးခံလိုက်ရတော့မလားကဘာပြတ်မတက်သူတို့အဲ့လိုမျိုးခံစားတတ်တယ်ပေါ့နော်အဲ့ကြောင့်ကြည့်လိုက်အဲ့လူတယောက်ကအမြဲလို့ညီးတွားပြီးတော့အော်ငါကန်ဆိုးလိုက်တာဘာဖြစ်တယ်ညာဖြစ်တယ်ပြောနေပြီဆိုလို့ရှိရင်ဒါလုံးဝသိကြတယ်သူဒီ narcissist ရဲ့ tendency အရင်မြင်တဲ့သူတယောက်ဆိုပြီးတော့ pray သတ်မှတ်လို့ရတယ်ပေါ့နော်။ဘာလို့နံပါတ်နဲ့နံပါတ်နဲ့ကကြတော့ nobody likes me တဲ့။ငါ့ကိုဘယ်သူမှသဘောမကျဘူးဆိုတဲ့ဟာပေါ့နော်။အမှန်တကယ်တော့လေအဲ့ nobody likes me ဆိုတဲ့စကားကို narcissist တွေရဲ့သူတို့ရဲ့ပါဇက်ကနေပြီးတော့ဘယ်တော့မှခင်ဗျားကြားရမှာမဟုတ်ဘူး။သူကသူတို့ကြီးလိုက်မယ်ဆိုလို့ရှိရင်အပေါ်ရန်ကြီးလိုက်မယ်ဆိုလို့ရှိရင်သူကတကယ်မှ confidence အရင်ရှိရ။အရင်စောက်ကြွယ်ကြီးရတည်ရမလား။ငါတို့ငါ့ကိုလူရဲ့မနာလို့ဖြစ်နေတာ။အော်အကုန်လုံးသဘောကျတယ်ကြိတ်ပြီးတော့အဲသိရမလားအပင်မြင့်လို့လေတိုက်တာပါညာဆိုပြီးတော့အရန်ပြောတယ်ဒါပေမဲ့အဲ nobody likes me ဆိုတဲ့စကားကိုပါဇက်သာထုတ်မပြောပေမဲ့သူစိတ်ထဲမှာအမြဲတမ်းလို့လို့ရှိနေတယ်အဲလုံးဝကျွန်တော်စွတ်ဆွဲတာမဟုတ်ဘူးတကယ်ကိုရှိနေတာဘာလို့ဆိုစဉ်းစားကြည့်လိုက် narcissist တွေရဲ့အဲ့လိုမျိုးအဓိကဂုဏ်ယူပြပါဆိုလို့ရှိရင်ဘာလဲဆိုတော့သူရဲ့တော်ကြောင်တက်ကြောင်သူတို့ကြွယ်ကြောင်သူတို့မှာရှိကြောင်ကိုအရန်လို့လို့ဂုံစာပြီးတော့ပြောတတ်တဲ့သူတွေဟုတ်တယ်ဒါပေမဲ့ဂုံစားရဲဆိုရင်နောက်ွယ်မှာဟ
ဟိုရှုပ်ချက်ခတ်နေတဲ့ဟာအများကြီးရယ်အဓိကသူ့ရဲ့ဂုံတွေကိုလူရှိသူရှိမှာအမြဲတမ်းလို့ထုတ်ကြွားရဲဆိုတော့ဘာလဲဆိုတော့လူရဲ့အတိမှန်ပြုခံမှုကိုလိုချင်လို့အတွက်ထုတ်ကြွားနေတာငါမှဒီဟာရှိရယ်နော်ငါမှဒီဂုံရှိရယ်နော်ငါမှဒီပတ်စံရှိရယ်ငါမှဒီအိမ်ရှိရယ်ငါဒီလိုမျိုးကြီးလုံနိုင်တဲ့အဲကြောင့်လူတွေငါ့ကိုချီကျူးပေးငါ့ကိုသဘောချပေးအဲ့လိုစိတ်မျိုးကြောင့်သူတို့အဲ့ဟာကိုထုတ်ပြီးတော့ထုတ်ပြောနေရတာသူတို့လူတွေချစ်စေခြင်းတဲ့အတွက်ကြောင့်သဘောချစေခြင်းတဲ့အတွက်ကြောင့်သူတို့ထုတ်ပြောနေရတာအဲကြောင့်လူတယောက်ကအမြဲတမ်းလို့လို့ကဘာမဟုတ်တာလေးကနေအစနောက်ဆုံးနေက900နဲ့ဝယ်ရလားငါဒါကို400နဲ့ဝယ်ရမင်းအဲ့တခြင်းကိုအခုမှနားထောင်ဘူးရလားမင်းအဲ့တဲ့င်းကိုအခုမှသိရလားအမြဲတမ်းလို့ပြန်ဆိုင်ပြီးတော့သူတို့တော်ကြောင်တက်ကြောင်အရန်ပြောနေပြီဆိုလို့ချင်းကျွန်တော်သိတာကမှသူတို့စိတ်ထဲမှာ nobody likes me ဆိုတဲ့ဟာမျိုးလေးရှိနေတယ်ဘာကြောင့်လဲဆိုတော့သူကအဲ့လိုမျိုးအမြဲတမ်းလို့ကြွားကြွားပြီးပြောရဲဆိုတာလူတွေသဘောချစေခြင်းတဲ့အတွက်ကြောင့်ကြွားကြွားပြီးတော့ပြောနေတာဘာတို့ကြောင့်လူတွေသဘောချစေတဲ့ဟာထပ်ထပ်ပြီးပြောနေဆိုတော့သူတို့စိတ်ထဲမှာလောကတိနေတာငေါ့လူတွေသဘောမကျအောင်ဆိုတော့တိနေလို့ရှင်းလားမသိဘူးရှင်းပြောမယ်ဆိုလို့ရှင်လေအဲ့ဒါဘာလို့ဖြစ်တာလဲဆိုလို့ရှင်သူတို့စိတ်ထဲမှာလောကထင်တာကလူတွေတခြားလူတွေကိုသဘောကျတယ်ဆိုတာသူတို့မှာဒီလိုဂုံတွေရှိလို့ဒီလိုရုပ်ရည်ရှိလို့ဒီလိုပတ်စံတွေရှိလို့အဲ့လူတယောက်ကတခြားလူတယောက်ကိုသဘောကျတယ်ဆိုပြီးတော့ထင်တယ်အဲ့ကြောင့်သူကတခြားသူတွေသူ့ကိုသဘောကျစေခြင်းနဲ့ narcissist တယောက်ကသူ့ကိုတခြားသူတွေသဘောကျစေခြင်းနဲ့ဆိုလို့ရှင်လေသူကဂုံတွေရွှေတွေပတ်စံတွေအဲ့ဟာတွေပတ်သက်ပြီးတော့တဆင်းရှာကြတယ်ပေါ့နော်သူလုံးဝတိရတာနှစ်မျိုးဟိုလုံးဝဝန်နေဖို့ကောင်းတာကျွန်တော်ကခင်ဗျားကိုသဘောကျတယ်ဆိုတော့ခင်ဗျားရဲ့စိတ်ဓာတ်ကြောင့်ခင်ဗျားရဲ့အပြုမူကြောင့်ခင်ဗျားကိုလေးစားလို့သဘောကျတာမျိုးဆိုတာမရှိဘူးလို့တို့ကယူဆထားပုံရတယ်ကျွန်တော်ကခင်ဗျားကိုသဘောကျတယ်ဆိုတော့ဒီလိုမျိုးပတ်စံနေကြောင့်ဒီလိုမျိုးငွေတွေကြောင့်ဒီလိုရုပ်ရည်ကြောင့်သဘောကျတယ်ဆိုပြီးတော့တတ်မှတ်တာရယ်ပေါ့နော်အဲ့ကြောင့်မလို့တို့အတွက်ဂုံကအရာရာဖြစ်နေတာရွှေလက်ကောက်ကြီးတဒေါင်လောက်ဝတ်ထားပြီးတော့ပါတိတ်ဝမ်းဆန်နေအဲ့လိုမျိုးအလူတွေပါ냐စာကြေးစာကြေးပြောနေဘွားတွေသူတို့အရန်လူတွေလေးစားတာချစ်တာရန်ခံကျင်တဲ့အတွက်ကြောင့်သူတို့အဲ့လိုမျိုးကြီးလုပ်နေရတယ်ပေါ့နော်တကယ်နဲ့ခင်ဗျား psychology နဲ့ပတ်သက်ပြီးနားလည်ဝါးရေးဆိုလို့ရှိရင်ခင်ဗျားသူတို့အပြစ်မြင်မဲ့စာတနာတော်တနာမိရဟုတ်တယ်မလားဒါ site တော့ပါနံပါတ်3အချက်လေးကိုသွားရအောင်အဲ့နံပါတ်3ကကြတော့ what are the people are thinking နဲ့တခြားသူတွေကိုဘယ်လိုမျိုးမြင်မလဲဆိုတဲ့ဟာကိုတွေးမိတာကလည်း narcissist tendency တခုပဲတဲ့ narcissist တွေတွေးနေကြအတွေးပုံစံလေးတခုပဲပေါ့နော်မင်းတို့စဉ်းစားကြည့်လိုက်အဲ့ဒါအရှင်ပြောရမယ်ဆိုလို့ရှိရင်ကိုယ်အကုန်လုံးအမျိုးတွေးဘူးလေငါ့ကိုတခြားသူတွေဘယ်လိုမျိုးထင်မလဲဆိုတဲ့ဟာအကုန်လုံးတွေးဘူးလေဒါကကျွန်တော်ပြောတာအကုန်လုံးလှုပ်ဖူးတယ်ကွာဒါပေမဲ့ narcissist တွေဒီ NPD ဖြစ်သွားတဲ့သူ narcissist personality disorder ခံစားနေရတဲ့သူတွေကြတော့ကိုယ်ရီတာမန်သူတွေတွေးရတဲ့ဆာလို့ရှိရင်သူကအများကြီးအကျုံကြီးသွားပြီးတော့တွေးမိတာမျိုးရှိတယ်ကိုယ်ရီတစ်ခါလေတွေးလိုက်တယ်ဆိုတော့အော် line ပေါ်မှာကိုတခုတင်လိုက်ပြီပေါ့ထားလိုက်ပြီဆိုလို့ရှိရင်အော်ငါ့ကိုတခြားသူတွေဘယ်လိုမြင်မှောင်လဲမသိဘူးသူဘယ်လိုထင်မှောင်လဲမသိဘူးဒါပုံမှန်ပဲသိရမှာဒါပေမဲ့ narcissist တွေကကြတော့အဲ့လိုမျိုးမဟုတ်ဘူးအများတန်းလို့တခြားသူတွေငါ့ကိုဘယ်လိုမျိုးတွေးနေမလဲငါဒါလေးလှုပ်လိုက်တယ်ဆိုလို့ရှိရင်ငါ့ကိုဘယ်လိုမျိုးထင်မှောင်မလဲငါဒါလေးပြောရင်ဘယ်လိုမျိုးထင်မှောင်မလဲသူကဘယ်လိုမြင်ရောမယ်ဆိုတဲ့ဟာအမြဲလို့လို့ရှိနေရကွာဟုတ်တယ်မလားဘာပဲလို့လို့တခြားသူသူ့ကိုဘယ်လိုထင်မလဲဆိုတဲ့ဟာယောဂါတခုလိုမျိုးဖြစ်နေရကွာတခါကြောင်လို့ရှိရင်တို့ဘလောက်တောင်မှဆိုးဝါးဝါးလဲဆိုလို့ရှိရင်အရင်တော့ပြောခဲ့ဘူးတဲ့စကားတွေဖြစ်ခဲ့ဘူးတဲ့ကိစ္စတွေအဲ့ဒါတို့တို့ကခေါင်းထဲမှာပြင်းပြင်းပေါ်ပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ငါ့ကိုလူတွေဘယ်လိုမျိုးထင်သွားလဲမသိဘူးငါ့ရဲ့ image ကိုလူတွေဘယ်လိုမျိုးထင်သွားမလဲမသိဘူးငါဒီလိုပြောလိုက်တာငါဒီလိုမျိုးလုပ်လိုက်တာအဲ့ဒါအဲ့လိုမျိုးဖြစ်သွားတာလူတွေကငါဒါနဲ့ပတ်သက်ပြီးငါ့ကိုဘယ်လိုမြင်သွားမလဲမသိဘူးဆိုတော့စိတ်ကြီးရလဲတို့အားရင်အားတယ်လို့ပြောအတိတ်ကိုပြန်ပြန်တွေးပြီးတော့စမျိုးပြန်ပြန်ပြီးတော့ကွာသူတို့လူတွေဘယ်လိုထင်သွားမလဲဆိုတော့ဟာအရင်အသေးအတိုင်းပြန်ပြန်ပြီးတော့တွေးတယ်လေရှိတယ်ပေါ့နော်အတွေးအရင်တွန်းတော့ပေါ့အဲ့ဒါဘာကြောင့်လဲဆိုလို့တွေးကြည့်လိုက်မယ်ဆိုလို့ရှင်သူကတကယ်မှာအစင်ပေါ်ကလူသူ့ကိုလူတွေအကုန်လုံးကစောင့်ကြည့်နေတယ်သူ့ကိုလူတွေအကုန်လုံးကအားကျပြီးတော့သူလှုပ်သမျှကိုနောက်ကနေတောက်ထောက်ပြီးတော့လိုက်ကြည့်နေဆိုတော့စိတ်မျိုးကြီးကဖြစ်နေရကွာသူကပဲရုပ်ရှင်မြင်သမီးသူကပဲဘီရင်မသူကပဲမင်းသားသူကပဲဘီရင်အဲ့လိုမျိုးစိတ်မျိုးကြီးရှိနေတဲ့အတွက်ကြောင့်သူကအဲ့လိုမျိုးတခြားသူတွေဘာတွေတွေးမလဲဆိုတဲ့ဟာကိုခေါင်းထဲမှာအမြဲလို့ရှိနေရကွာကျွန်တော်ပြောရပါဗျာဒါမျိုးကြီးဆိုတာဒီလိုမျိုးဆယ်ကျော်သက်ကလေးမှလည်းဖြစ်တယ်ပေါ့နော်ဆယ်ကျော်သက်ကလေးအဲ့လိုမျိုးသူတို့ကဟိုအထူးသဖြင့် TikTok ဆော့နေတဲ့သူတွေအဲ့လိုမျိုး entertainment နဲ့ပတ်သက်ပြီးတော့အရင်လုပ်နေတဲ့သူတွေဆိုလို့ရှိရင်သူတို့အမြင်ထင်တာဒါကလေးကြောင်ထားလိုက်ပါအဲ့လိုမျိုးပေါ့နော်အဓိကသူကဟိုစင်ပေါ်မှာရောက်ပြီးတော့သူကအကောင်းဆုံးနေနေပဲထိုက်တန်နေသူကအကြီးမြတ်ဆုံးနေနေထိုက်တန်နေလူတွေအကုန်လုံးကငါ့ကိုအားကျနေရယ်လူတွေအကုန်လုံးကငါ့ကိုစောင့်ကြည့်နေရယ်ဆိုတော့စိတ်မျိုးကြောင့်အဲ့လိုမျိုးဖြစ်တာပေါ့နော်အဲ့ဒါဒီအချက်လေးကတော့ဟိုမြင်မှလို့ထင်တယ်အရင်ရှေ့ရှေ့ဝေးပြောနေစမ်းမလို့ဘူးပေါ့နော်ဒါနံပါတ်3ချက်ပေါ့ right နံပါတ်4ကတော့နည်းနည်းလေးဟိုဖြစ်လိုက်မယ်အဲ့ဒါဘာလဲဆိုတော့သူတို့ကဘလို့အရာဆုံးဖြတ်ချက်တခုချတော့မယ်ဆိုလို့ရှိရင်ဂုံပေါ်မှာပဲမူတည်ပြီးတော့ဆုံးဖြတ်ချက်ချတလေးရှိရယ်ပေါ့နော်သူတို့ရဲ့အတွေးခေါ်ပုံစံကအဲ့လိုမျိုးဖြစ်နေတာပေါ့အဲ့စဉ်းစားကြည့်တာကျွန်တော်တာမန်သူတွေတာ
မယ် healthy ဖြစ်တဲ့သူတွေပါ냐ဆိုလို့ရှိရင်ဘာကိုဦးစားပေးလဲဆိုတော့ပျော်ရွှင်မှုကိုဦးစားပေးပြီးတော့အဆုံးမြတ်ချက်ချတတ်နေရှိရယ်ဒါကငါ့ကိုပျော်စေရယ်ဒီလောကငါ့ကိုပျော်စေရယ်ဒီလူကငါ့ကိုပျော်စေရယ်ကိုယ့်ရဲ့အဲ့လိုမျိုးအမြဲတမ်းလိုလိုအဆုံးမြတ်ချက်ချရယ်ပေါ့နော်ဒါပေမဲ့ narcissistic tendency မြင့်သွားတဲ့သူတွေကြတော့ဂုံပေါ်မှာသူရဲ့ image ပေါ်မှာပဲမူတည်ပြီးတော့အဆုံးမြတ်ချက်တွေချတတ်နေရှိရယ်မျက်စိနဲ့မြင်အောင်ပြောရမယ်ဆိုရင်ဥပမာထားပါဦးကျွန်တော် guitar တီးသင်တယ် guitar တီးသင်တယ်ဆိုတော့ကျွန်တော်အနေနဲ့ guitar တီးနေရကျွန်တော်ပျော်လို့လုံးဝကွာ guitar တီးနေရဒီမျိုး chord progression ငါဘယ်လိုမျိုးလုပ်လို့ရမလဲဖန်တီးလို့ရတဲ့အတွက်ကြောင့်ကိုယ်တကယ်ပျော်စေတဲ့အတွက်ကြောင့်ကျွန်တော် guitar တီးသင်တာဒါပေမဲ့ကျွန်တော်ကသာ narcissist တယောက်ဆိုလို့ရှင်ငါသာ guitar တီးတတ်မယ်ဆိုလို့ရှင်ငါ့ကိုဘယ်စော်ကြီးကြိုက်မယ်ငါ့ကိုဘယ်လိုလူမျိုးကြီးလေးစားမယ်ငါ့ကိုရက်ွက်ထဲကအကောင်လေးပြန်ပြီးတော့သင်ခိုင်းမယ်အဲ့လိုမျိုးကွာဂုံလိုချင်တဲ့အတွက်ကြောင့် guitar တီးသင်တာပေါ့နော်ဒါ narcissist တယောက်ရဲ့ခေါင်းထဲမှာ process လုပ်ပုံပဲသူကဘယ်လိုအရာမျိုးမဆိုကြီးကြီးလိုက်မယ်ဆိုလို့ရှင်ဂုံပါမရမယ်အောင်မြင်မှုရမယ်ကြီးကျယ်ခမ်းနားရမယ်အဲ့လိုအရာတွေပုံမှာပဲသူကမူတည်ပြီးတော့ဆုံးဖြတ်ချက်ချလေးရှိတတ်တယ်အထူးသဖြင့်တချို့တွေဘလောက်ထိတောင်မှမယူရဲဆန်ပြီးတော့ဆုံးဖြတ်ချက်တွေချလဲဆိုလို့ရှိရင်လုံးဝကွာအဲ့လိုမျိုးတချို့တွေ့ဘူးတော့ဗောနော်တချို့မိမာရဲ့အဲ့လိုမျိုးကတော်ဆိုတဲ့ဂုံပုတ်ကိုကြိုက်တဲ့အတွက်ကြောင့်ဒီအမလုံးဝဘလို့ဆရာဝင်ဆိုတော့ဂုံပုတ်ကိုကြိုက်တဲ့အတွက်ကြောင့်သူတို့လက်ထပ်လိုက်တာမျိုးတွေရှိရွာလောက်တော့မှအင်အောင်ကြီးကဘလောက်တော့မှအစဉ်ပြေနေပါစေသူတို့ဘလောက်တော့မှ abuse လုပ်ခံရပါစေအဲ့ဂုံဆိုတဲ့ဟာကြီးကိုပဲမတ်တဲ့အတွက်ကြောင့်ဒီလိုမျိုးအဲ့လူကိုယူလိုက်တာမျိုးရှိရွာဒီအမ relationship နဲ့ပတ်သက်လာပြီဆိုရှင်ငါ့ကိုပျော်စေရသူငါ့ကိုလွတ်လပ်စေရသူအဲ့ဟာမျိုးသူတို့မယွေးချေတော့ဘဲနဲ့ဟာသူမဒီဂုံရှိရဲ့သူဟာသူကဒါမျိုးကြီးရေးပိုင်နေဆိုတဲ့ဟာမျိုးဟာလှိုက်စားွားကွာဒီအမအဲ့လိုမျိုးလုံးဝဖြစ်သွားအရင်တနာဘူးလဲကောင်းလဲကောင်းသလိုရီးဘူးလဲကောင်းတယ် narcissistic ဖြစ်တဲ့သူတွေอ่ะဒါလေးရောနံပါတ်1အချက်ပေါ့နော်ဟုတ်ရဲ့နံပါတ်5ကျတော့ I am so empathetic တယ်ငါအရင်စာနာစိတ်ရှိရတူဆိုပြီးတော့လဲခဏခဏကြွေးကြော်တတ်တဲ့အဲ့ဟာလဲ narcissist တွေရဲ့ပုံစံတစ်မျိုးပဲတဲ့ရှင်းပြရမယ်ဆိုလို့ရှင်ကွာဒါသူတို့လိန်တာမဟုတ်တကယ်တမ်းကျွန်တော် narcissist တွေနဲ့ပတ်သက်ပြီးတော့လေ့လာမယ်ဆိုလို့ရှင်သူတို့ကအဲ့လိုမျိုးတစ်ခုခုကိုကူညီပေးလိုက်ပြီဆိုလို့ရှင်အဲ့ဒါကိုအရင်အကျယ်ကြီးချဲ့ပြီးတော့သူတို့အသားပဲဖဲ့ပေးလိုက်ရသလိုလိုဒီမှာတစ်ခါတော့ကူညီပေးလိုက်တာနဲ့တသက်လုံးကျေးဇူးရှင်လုပ်ချင်နေတဲ့အကွက်မျိုးရှိရဲ။ဘာလို့စဉ်းစားကြည့်လိုက်။ narcissist day ဆိုတာလုံးဝသူတို့နဲ့ပတ်သက်ပြီးတော့ရာယူဖို့တည်မလား။သူတို့အကြောင်းပဲအများတွေးနေရတဲ့သူ။အဲ့ဒါကြောင့်တစ်ခါလောက်လေသူများဘက်ကိုဖဲ့ပြီးတော့စဉ်းစားပေးလိုက်တယ်။အဲ့လိုမျိုးတစ်ခါလောက်လေသူမျိုးသူများကိုကူညီပေးလိုက်တယ်ဆိုလို့ရှိရင်သူကတသက်လုံးကျေးဇူးရှင်ဖြစ်သွားပါလေရောကွာ။လုံးဝဒါသူတို့ကတကယ်ကမှကဘာပေါ်မှာစာနာစိတ်အမြင့်ဆုံးသူလုံးဝကဘာမှာရှိတဲ့အဲ့လိုမျိုးကွာကလေးအကုန်လုံးကဲတယ်မဲ့ဒီဇိုင်းနဲ့ကွာအဲ့လိုမျိုးတွေအရင်ပျော်ကြရပေါ့နော်။အဲ့ကြောင့်လူတယောက်ကလို့ကူညီတဲ့ဟာလေးကနည်းနည်းဟိုပြန်ပြီးတော့ပြောတဲ့ဟာများခဏခဏစမျိုးပြန်ပြီးအဲ့လိုမျိုးဂုံအနေနဲ့ပြန်ပြီးပြောရဆုံးလို့ရှင်ဒါကလည်း narcissist ရဲ့တွေးခေါ်ပုံတစ်မျိုးပဲပေါ့နော်အဲ့လိုမျိုးသူကနည်းနည်းလေးကူညီလိုက်တာဟောကွာအရင်ကြီးကြီးမားမားလို့ထင်တဲ့တွေးခေါ်ပုံလေးပေါ့အဲ့ဒါလေးပေါ့နော်မြန်မာနိုင်ငံမှာတော်တော်များတွေ့ဘူးပါဘာဟုတ်တယ်မလားလုံးဝအဲ့လိုမျိုးလှူတာတပည့်လောက်နဲ့ဓာတ်ပုံရိုက်လိုက်တာသပေါင်းဖို့လောက်ရှိရတို့ပါတို့အကုန်လုံးတွေ့ဘူးမှာဒါမဲ့တော့အဲ့ဒါတို့ကညာနေတာမဟုတ်ဘူးသူတို့စိတ်ထဲမှာဒါသူတို့တကယ်ဟိုជីជីမမားလှူလိုက်ရတယ်လို့ထင်တယ် narcissist day ဆိုတာအဲ့လိုမျိုးတခြားသူတွေအတွက်ကြောင့်ဒါအာတမန်ပဲကွာဒါပေးလိုက်တာဩဒါငါ့အတွက်ပျော်စေလို့ပေးလိုက်တာဒါတာမန်ပဲတခြားသူတို့ထပ်ပို့ပြီးတော့အများကြီးလှူနေတဲ့သူတွေပိုင်းလည်းရှိသေးတယ်ဒါမဲ့သူတို့ကြတော့ဒါကိုတကယ်အကြီးကြီးမားမားလို့ထင်နေတာအဲ့လိုမျိုးပေါ့နော်ဒါကတော့နံပါတ်5လေးချက်ပေါ့ဒီအချက်လေးတွေနဲ့ပတ်သက်ပြီးတော့မျက်စိထဲမှာမြင်မှန်လို့ထင်ပါကြတခြားအချက်လေးလည်းအများကြီးရှိသေးတယ်ဒါမဲ့ဒီအချက်တွေကကြတော့ကျွန်တော်အကြိုက်ဆုံးအချက်နဲ့အထီးရောက်ဆုံးအချက်လို့ထင်တဲ့အတွက်ကြောင့်ဒီ5ချက်ကိုပဲပြောပြပေးရမယ်โอเคဆိုရဗီဒီယိုလေးကိုဒီလိုပေါ့ဗျာဗီဒီယိုကြည့်ဆိုချင်ဟေးရ hit the like subscribe and see you guys next time peace out bye bye